Yo, yeah, K to the flash, yeah,ချစ်သူမဟုတ်တဲ့ငယ်ချင်းဇလန်တစ်ကနေပြန်စမယ်ညခင်းသာလမ်းတွေကနေပဲအိမ်ကိုပတ်လို့ပြန်ကြတယ်ကြောင်းစင်းရင်အစတော့တန်ကြတယ်ကောင်းတွေကဝိုင်းပြီးညံ့များတယ်အသက်ပြများတဲ့ငယ်ချွန်ကြီးလိုမင်းကြောင့်ငါမရှမ်းများတယ်မိဘလို့ဆက်ထိုင်စားတဲ့ငါအိမ်မှာဆိုရင်အခန့်သားပဲဂိမ်းစောလဲရုပ်ရှင်ကြည့်လိုက်နဲ့မင်းလေးသာရှိရင်အမှတ်တရပဲလက်ရှိဘောကိုပြောင်းပြန်မှောက်တဲ့ကညမကြီးရဲ့ညံ့များတယ်ကောက်ရိုးပုံဆောင်ခွေးလို့ပေါင်းသိန်းတွေဝိုင်းပြောလဲခံပါမယ်ပေါ်တော်ကြောင်တောင်လှုပ်ပြီးအခုထိမင်းကချင်းလှုပ်သေးလားမင်းနေတဲ့အချင်းပုတ်လေးများကိုတတိယလို့ချင်းချုပ်ရေးပြပြီးနှွဲချိန်ဆိုစမလှုပ်ပဲ ready ဆက်လို့ချင်းနေရေးချမုတ်ဖွက်ထားရင်လိုက်ကိုစားမှာအားရကြတဲ့အချင်းပုတ်လေးများအဲ့ချိန်လုံးကဘွားဆိုတာဘာလဲလို့တွေးကမကြည့်ခဲ့တဖြည်းဖြည်းနဲ့ဝေးကွာသည်နဲ့ပဲတွေရောက်သွားတော့မှတွေးလာမိတယ်တီမြဲတဲ့လောကကိုပိုင်ထားတဲ့ငါတို့ပူတုစင်လူသားတွေနီးပြီးရင်တော့အားလုံးဝေးမှရဖြူစင်ပါရတို့တွေတန်ငယ်ချင်းပဲဘယ်လိုပူပင်စရာလဲဆိုတာတကယ်မရှိခဲ့အရင်လိုကျူရှင်စင်းငိမ့်ဆိုအိမ်ပြန်လိုက်ဖို့မယ်သူငယ်တန်းကစားလို့တူတူတက်ကတူတီတို့မယ်နမိုးလေးနဲ့ကဖုန်းနဲ့ကဝတ်ပစ်ပါလေးနဲ့လွမ်းနဲ့မိုင်းတွေတောင်းချီသွားလဲစက္ကန့်နဲ့မြမင်းကိုလွမ်းနဲ့သက်ဆိုင်သူမဟုတ်တဲ့တန်ငယ်ချင်းလိုမျိုးမင်းကိုလွမ်းနဲ့ငါဘေးနားမှာမင်းမရှိလို့စိတ်ပူနေတာရမ်းမယ်ကိုရန်ဆိုတဲ့ level တစ်ခုပြီးတဲ့ကမဆုံးဖြစ်ခဲ့ကြပုံသွင်းခဲ့ရပြီရင်လိုမျိုးငါတို့မဆုံးဖြစ်တဲ့ခဏရန်ကုန်မြို့ကြီးတဲကနေရုံထွက်ခဲ့ပါရင်လိုမျိုးရွာမှာငါတို့လူတွေအုံပြီးကဲရမယ်ကျူရောက်တဲ့ဖူးဖူးနဲ့အိမ်မျက်နင်းတို့ကိုပြောနေလားဗီဒီယိုကိုပြောနေကြည6နာရီဆိုမျှော်နေတာမောင်ကီဖက်လက်မိမရမဟုတ်ဘူးအဲ့ဒါညှော်နေတာနင်ပြန်လာမှလက်ထက်ကြမယ်ဒါကြောင့်နင်ကိုခေါ်နေတာစမ်းကြဲလိုက်တဲ့ပန်းတင်မရဲ့အဲ့လိုပြောညူစုကလှမ်းဆူနေတဲ့နှုတ်ခမ်းလေးကိုအတူတူလာနန်းကျင်ပင်မဲ့လည်းမဖြစ်နိုင်သေးဘူးအမြန်ဆုံးပြန်လာခဲ့ပါနင်ကလွတ်နောက်တယောက်မချစ်နိုင်သေးဘူးလူနည်းစုပြိတ္တရဲ့အားပေးမှုနဲ့ဆဲနေတော့လဲစိတ်မပြတ်နမိတ်ဖက်ရိတ်နဲ့ထက်တူကြတဲ့ချိုချပလိန်တစ်ခွက်သိမ့်မတ်မော်ရာဆိုလို့သူမနဲ့အမှုပညာတိမ်လွားလို့ဖြူစင်လို့မဲနေတဲ့ပါဇက်တွေတိတ်ကဲဖြူစင်ပါရတို့တွေတန်ငယ်ချင်းပဲဘယ်လိုပူပင်စရာရဲ့ဆိုတာတကယ်မရှိခဲ့အရင်လိုကျူရှင်စင်းငိမ့်ဆိုအိမ်ပြန်လိုက်ဖို့မယ်သူငယ်တန်းကစားလို့တူတူတက်ကတူတီတို့မယ်နမိုးလေးနဲ့ကဖုန်းနဲ့ကဝတ်ပစ်ပါလေးနဲ့လွမ်းနဲ့မိုင်းတွေတောင်းချီသွားလဲစက္ကန့်နဲ့မြမင်းကိုလွမ်းနဲ့သက်ဆိုင်သူမဟုတ်တဲ့တန်ငယ်ချင်းလိုမျိုးမင်းကိုလွမ်းနဲ့ငါဘေးနားမှာမင်းမရှိလို့စိတ်ပူနေတာရမ်းမယ်ရဖြူစင်ပါရတို့တွေတန်ငယ်ချင်းပဲဘယ်လိုပူပင်စရာလဲဆိုတာတကယ်မရှိခဲ့အရင်လိုကျူရှင်စင်းငိမ့်ဆိုအိမ်ပြန်လိုက်ဖို့မယ်သူငယ်တန်းကစားလို့တူတူတက်ကတူတီတို့မယ်နမိုးလေးနဲ့ကဖုန်းနဲ့ကဝတ်ပစ်ပါလေးနဲ့လွမ်းနဲ့မိုင်းတွေတောင်းချီသွားလဲစက္ကန့်နဲ့မြမင်းကိုလွမ်းနဲ့သက်ဆိုင်သူမဟုတ်တဲ့တန်ငယ်ချင်းလိုမျိုးမင်းကိုလွမ်းနဲ့ငါဘေးနားမှာမင်းမရှိလို့စိတ်ပူနေတာရမ်းရဖြူစင်ပါရတို့တွေတန်ငယ်ချင်းပဲဘယ်လိုပူပင်စရာလဲဆိုတာတကယ်မရှိခဲ့အရင်လိုကျူရှင်စင်းငိမ့်ဆိုအိမ်ပြန်လိုက်ဖို့မယ်သူငယ်တန်းကစားလို့တူတူတက်ကတူတီတို့မယ်နမိုးလေးနဲ့ကဖုန်းနဲ့ကဝတ်ပစ်ပါလေးနဲ့လွမ်းနဲ့မိုင်းတွေထောင်ချီသွားလဲစက္ကန့်နဲ့မြမင်းကိုလွမ်းနဲ့သက်ဆိုင်သူမဟုတ်တဲ့တန်ငယ်ချင်းလိုမျိုးမင်းကိုလွမ်းနဲ့ငါဘေးနားမှာမင်းမရှိလို့စိတ်ပူနေတာရမ်းမယ်